Hello, Mingla ba. Momo ka mei ba. Ban wei ba shen. Sai ye 5,996. Ai ya si wa yi. Apu da jo taite ya lon na be. Do le yo le ma ta na o. Ban wei ya ho jo da phyu sin ne. Ho ma ho ma khan sai shi ye. Apu da jo lo po wo. Mi da su lo myo khin twe de. Ho wa a me ne ja raw bo no. Ma maung ta ne pat tat bi so yi a me ne ma tae raw. Ban wei ya a lo ka yi da le ba ho. Pi ya ya.ไทยเตียวสองเนาะဖြစ်ချင်းဆုံးကတော့အခုကကိုကတျောဆောင်လုပ်နေဆိုတော့တျောဆောင်မှာပေါ့เนาะအောင်မြင်တဲ့လူတယောက်ဖြစ်ချင်ပါတယ်ရှင်ဟုတ်မိုဟင်ကာဇလန်ဇကောင်ဆိုရင်အခုတစ္ဆာကားပေါ့เนาะညီမတို့ဒါအများကြီးပါရဲ့ဇကောင်လေးဖြစ်တယ်ပြီးတော့ဟိုညီမနဲ့ပေါ့เนาะညီမစိတ်နဲ့တူတဲ့ပန်းဝေကညီမစိတ်နဲ့တူတဲ့ကောင်မလေးကိုတျောဆောင်ဝင်ရတဲ့အတွက်ဒါပန်းဝေကာရီတာညီမအကြိုက်ဆုံးပါပဲတစ္ဆာကားလို့ပဲပြောပါတစ္ဆာကားညီမတို့အမှတ်တရဖြစ်ဆုံးတဲ့အပျော်ဆုံး series ဆိုတော့အဲ့မှာညီမတို့ဟိုဟာထမင်းနဲ့ထိုးပွဲအဲ့ဒီလှုပ်တဲ့နေ့မှာညီမတို့မိုးရွာတယ်မိုးရွာတော့ညီမတို့ကအဲ့အဲ့မှာတရုတ်ဆောင်တဲ့နေ့မှာအကောလုံးဘွတ်တီးကြီးပဲပေါ့နော်ရွှန့်နေကြီးပဲဆိုတော့အဲ့နေ့ကရှူတင်ဖြတ်လိုက်ရအဲ့ဘွတ်တော်ထဲမှာအကောလုံးကဖက်နှက်ချုပ်ပြီးတော့သွားတဲ့အချိန်ကြီးကညီမအမှတ်တရဖြစ်ဆုံးပါလေအမေနှကန်းနေအမေပဲတစ္ဆာဆိုတဲ့ဇာတ်လေးကအရန်ဟိုပေါ့နော်လေးနေတယ်လို့ခံစားရတယ်တစ္ဆာကညီမတစ္ဆာစောက်တီးရာတစ္ဆာရှိရာလို့ဆိုတိတ်ကြိုက်တာအားကြောင့်တစ္ဆာဆိုတဲ့ဇာတ်လေးညီမသဘောကျတယ်ဟုတ်ပြီးခဲ့ရရဲ့ဇက်ကောင်အကုန်လုံးကြိုက်တယ်သူတရုတ်ဆောင်တာလေးအကုန်ကြိုက်ညီမငယ်တော့ဆိုအရန်အစားပုတ်တာအစားပုတ်တော့အမေကအဲ့ဒီအရန်စားလွန်ပြီးတော့ဟိုလိုအမေကအဲ့ဒါကိုတစ္ဆာရွက်ပြီးတော့ပေါ့နော်အဲ့လိုတလားတော့အဲ့ဒါကြိုက်တာဆိုတော့ညီမအဲ့ဒါအပြင်ခိုးထွက်ပြီးတငယ်ချင်းတစားမိသွားတာအဲ့ဒီဟာအစားတလားကြိုက်တာဆိုတော့အိမ်မှာအမေကအဲ့ဒါကိုအိုးလိုက်ချက်တယောက်တည်းစားလိုက်နော်အဲ့ဒါမတရားတွေးတာအပြင်လူတယောက်နေနဲ့ပန်းဝေကိုပြောချင်တယ်ဆိုတော့အုံနှောင်းနဲ့တွေးရင်တော့မမောင်တန့်ကိုယူရမှာပေါ့နော်နှလုံးသားနဲ့တွေးရင်တော့ရှင့်ကလေးပဲပေါ့ဒါပေမဲ့ရှင့်ကလေးလို့စိတ်တက်နဲ့မမောင်တန့်လို့ပုံစံမျိုးလေးဆိုပိုစင်ပြေရပေါ့ကျုံပလေး YouTube Channel ကို Subscribe လုပ်ပြီးပို့မေ့ကြနေနော်